Sharing the people with him, or people want to see. ကျွန်တော်တို့ဝင်လူ့ဘဝမှာရက်တည်နိုင်ဖို့အတွက်ကျွန်တော်တို့ဝင်ငွေတွေရှာတယ်ဝင်ငွေတွေဆိုလဲကျွန်တော်တို့ဒီလိုငါဝင်ငွေတွေဆိုရင်ကျွန်တော်တို့အတင့်ကမ်းပြီးပတ်စင်ကမ်းပြီးနောက်တစ်ချိန်မှာပေါ့နော်ကျွန်တော်တို့ကျူးစားမယ်ဆိုရင်ကျွန်တော်တို့ရဲ့ဆရာတွေကို financially free ဆိုတဲ့ဝင်ကြီးရဲ့လွတ်မြောက်ခြင်းတွေကကျွန်တော်ရရှိနိုင်တယ်ဟုတ်ပြီအဲ့ဒီဝင်ကြီးတွေရရှိဖို့အတွ
ဒီညမှာပေါ့နော်ကျွန်တော်အချိန်အားနဲ့ရန်နေတယ်ပေါ့နော်ကျွန်တော်ရှယ်ကြည့်တယ်ကျွန်တော်မိတ်ဆွေပိုက်စွန်ညနေရောက်ပါမလေးရှားဘက်မှာသူတို့တွေဒီဘက်ပေါ့နော်မလေးရှားနဲ့ဆက်ကောင်နဲ့ဆိုတာအမှန်တကယ်ချောင်းလေးပဲခြားတာချောင်းလေးခြားပြီးဟိုဘက်ရောက်ပါဘွားကခြားတော့လို့ပဲကျွန်တော်တို့တွေပေါ့နော်ထင်မြင်ရတယ်ဟုတ်ပြဲဆိုတော့ပေါ့နော်ကျွန်တော်တို့တွေမလေးရှားဘက်ရောက်သွားလို့ရှိရင်မင
ကျွန်တော်မာလာကတော့ဘာလို့ဒီလိုငန်းခုနကျွန်တော်ပြောသလိုပဲကျွန်တော်တို့ဂျူးသားမယ်ဆိုရင်ဂျူးသားတော့ရနိုင်တယ်ထွေးသွေးပါဒီမှာခုနကျွန်တော်ပြောတဲ့စကားပြန်ဆက်မယ်ဆိုရင်မိကောင်းဆွေကောင်းတွေရရှိတယ်အဲမိကောင်းဆွေကောင်းတွေရရှိအောင်ပြန်လူ့ဘဝမှာပေါ့နော်100%အောင်မြင်မှုရနိုင်တယ်အားရည်တည်ဆုံးချက်ပဲကျွန်တော်မိတ်ဆွေပေါင်းတွေရလာပြီဆိုတာလည်းပြန်နိုင်မိကိုယ့်ရဲ့မိတ်ဆွေစေမိ
ဒီမှာကိုမီတင်လေးလာတက်လာအချိန်မှလေးမှာဘောနော်ဖတ်တက်ချောင်းရင်ကိုလိုမားတို့တွေဘောနော်ဒီမှာနိုင်ပိုင်းလေးတွေရတာကျွန်တော်တို့ဖြတ်တန်းခဲ့တာဆိုတာအချိန်လေးကျွန်တော်ကြီးတွေကျွန်တော်တို့ဖြတ်တန်းခဲ့ရတာဘောနော်အဲ့ကျွန်တော်ဘာပဲပေါ့ဒီလိုငန်းမှာဘောနော်တကယ်ဘောနော်ဒီလိုကြိုးစားမယ်ဆိုရင် အော်မြင်ဖို့ပါဘောနော်လက်ကမ်းပဲရှိတယ်ဘောနော်နောက်ဆုံးအနေနဲ့ကျွန်တော်ဘာပြောချင်တာလဲဆိုတော့ကျွန်တော်စုကရတီဘောနော်စုကရတီကဘောနော်ခုနကျွန်တော်ဆရာပြောတဲ့ကိုတော်မင်းပြောခဲ့တဲ့စကားလေးပြန်ပြီးတော့ဆက်မယ်ဆိုရင်စုကရတီကဘောနော်လူကြီးကားတယ်ကိုဘောနော်ဒါလိုပဲကုညီဘူးပေါ့ဘကုညီတဲ့သူတွေဆိုရင်ဘောနော်ကျင်းသူတင်လိုက်ဆမ်းပါတဲ့ဘာဖြစ်လို့သူကလည်းပြောလဲဆိုတော့ကျင့်တော့ဘ
တ်မှုတွေရနိုင်တယ်ဗောနော်ဒါကြတော့ဘာပဲပေါ့ကျွန်တော်တို့ဒီလုပ်ငန်းဟာအထူးကြိုးစားမယ်ဆိုရင်ကိုယ့်ရဲ့ပန်းတိုင်ဟာလက်ကမ်းမှာရှိတယ်လက်ကမ်းဆိုတဲ့ပန်းတိုင်ဟာ